Mahakadunigonatho hidaya tababanina Bodhidhamma paramita babado dhammodi muddhamma Edena dudha vedena dukhita hondu taraho Mahakadunigonuna vyama vinaya tattvaari abonai Jima dhamma karuna dhamya shiro mubedha lo Nadaduna vyama vinaya tattva alundoi kobaya sipito mudho Bhagava muna jamadake dhabinyu bhayashi koroniya jiti Dhamma jima odham alundam gondam tattva joi Hidaya lagi siva logo dara siva alunga lagam Dulaya sabidu badamalung nadando bawado nai Chanda japa sije ajunga lagam Adaya mabu nibang ajudaya alunga lagam Dhamma parami alunzam parami kudoka murego Bodhidhamma ayo jiji ayikanga nama saudang sanaro azwan phit Leben jene gamada tunjang Kaung zwan phit jin simbu athu dhammu yue Aurama athu daphi myala zwa tho Dhamaraya bhajana nyanda vinyuddha shunyanda myajigo Bhadalaro gaugamadri yashiro mugelevi Aurama laga dhumbama amyasam phitamudo Dhamaraya vinyuddha nyana bhakim bhayashi aphido Bado Kaung Dhammadhi Yaushi Ramuke Bhavitati Edina Disa Vedena Vido Thabhyam Humando Disa Sagajam Daro Buddhamya Sadhanaro Yigo Jinyo Leza Miyanu jare dadana mamaka Ahwe dupara de jimu yue Seyin jimba buzo ado Dibidega dega dhamma dhavengu Ake yue yaura Jakung do deya chikin Duro sen bang dobi Dukita gosai nabhya Jilin yue pyabamani Jama jin chanda jin shija gondi hondu phita muja bhase gondari Niragasa senya kandi magin we lumyaw ja gondi le hondu phita muja bhase gondari Niragasa soyin yin buzi ya jin ngujwe ya jin Asema bhi jindu ma kin we lu myao ja gondi le hondu phita muja bhase gondari Nirvayasa phiyanga vi ma kin we lu myao ja gondi le hondu phita muja bhase gondari Hondu yane asa yue Nibbān ko myamma pyu yadeနောက်ဆုံးဘဝတိုင်အောင်ဝိသေသဗံသံသစ္စလပမလိုဘေးဗျာရေတိဝေကွာကကျင်းလွန်လို့မှုကျမ်းမာချမ်းသာတော်မူကြပါစေကုန်သတည်းယနေ့ဘုရားမြတ်စွာသာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1382ခုသင်္ကြန်လက9ရက်ခရစ်နှစ်2019ခုအောက်တိုဘာလ3ရက်ကြာသပတေးနေ့ညချမ်းချေဘုရားမြတ်စွာသာသနာတော်ကြီးကိုကြီးညိုလေးစားမြတ်လို့ကြတဲ့သာသနာမာမကဖွဲ့ကြီးကနေကြီးမုန်းပြီးတော့သ
သုတိတိဗိမာန်တော်မှာအထမကျင်းမြောက်ကျင်းပအပ်သောတိပိဋကဒရဆရာတော်ရှင်သူများများရဲ့တိပိဋကဓမ္မဘူဇာသဘင်စေရကျင်းပရာ၌ဒီနေ့လူရာယကကြီးဥအောင်ကျော်မိုးဥဆောင်တဲ့ဓမ္မဘူဇာဓမ္မဒါနကုသိုလ်ရှင်များစုပေါင်းပြီးတော့ပူဇော်ကြတဲ့တိပိဋကဓမ္မဘူဇာသဘင်၌ဟောကြားတော်မူအပ်သောပိဋကသုံးပုံထဲမှာသုတ္တန္တပိဋကနိကေ9ရပ်ထဲမှာခုတ္တကနိကေဓမ္မပဒပါဠိတော်မှာလာရှိတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းလမ်းညွန်မိတ်ကြားဟောကြားခဲ့တဲ့ကိုယ်စီစင်မြန်ကုသိုလ်ပန်းတရားတော်ဒီနေ့ဘုံဘဟောပေးမဲ့တရားတော်ကပရိသတ်ရေကိုယ်စီစင်မြန်ကုသိုလ်ပန်းဒီနေ့သိရင်ကျမတဲ့ဓမ္မသဘင်မှာယခုလိုစီတော်မျိုးတော်များနဲ့တွေ့ရကြုံရဆုံရတဲ့အတွက်ဘုံဘုံတို့ထူးပဲဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ယခုလိုတရားနာပရိသတ်အပေါင်းစီတော်မျိုးတော်အပေါင်းသူတော်ကောင်းတို့နဲ့တွေ့ရကြုံရဆုံရအောင်သဝတိဗိမာန်တော်ကြီးမှာနှစ်စဉ်တိပိဋကဓမ္မဘူဇာသဘင်တွေကိုဥဆောင်ပြီးတော့ဆင်ရင်ကျင်းပပူဇော်ကြတဲ့သာသနာတော်ကြီးကိုထူးပဲကြည်ညိုလေးစားမြန်လို့ကြတဲ့သာသနာမာမကအဖွဲ့သူဖွဲ့သားများနဲ့တကွဒီနေ့ကမှာပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဓမ္မဘူဇာလူရန်ပူဇော်ကြတဲ့လူတကာကြီးအောင်ကျော်မို့ဥဆောင်တဲ့အားလုံးသောစေတော်မျိုးတော်တရားချစ်ခင်သူတော်စင်များကိုတိပိဋကဒရဆရာတော်ရှင်သူမြတ်တို့ရဲ့တိပိဋကဓမ္မသဘင်ကိုနှစ်စဉ်ဆင်ရင်ကျင်းပပူဇော်ပေးကြတဲ့အတွက်ဘုံဘုံတို့တိပိဋကဒရဆရာတော်ရှင်သူများကသာသနာမာမကဖွဲ့ကြီးနဲ့အားလုံးသောတရားချစ်ခင်သူတော်စင်များကိုအထူးပဲကျေးဇူးတင်ပါတယ်။ဒါဟုလို့ပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဒရဆရာတော်ရှင်သူများတို့ရဲ့တိပိဋကဓမ္မသဘင်ကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အလူရှင်သူတော်စင်တို့လည်းဘုံဘုံတို့တိပိဋကဒရဆရာတော်ရှင်သူများကသာဓုခေါ်ပါတယ်ယခုလိုတိပိဋကဒရဓမ္မဘူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အတွက်ထူးဂုဏ်လည်းယူပါတယ်ဝမ်းမြောက်ဝမ်းသာလည်းဖြစ်ပါတယ်ယခုလိုပဲနှစ်စဉ်တိပိဋကဓမ္မဘူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့သာသနာမာမကဖွဲ့ကြီးနဲ့အဖွဲ့သူဖွဲ့သားအားလုံးသောတရားချစ်ခင်သူတော်စင်များလည်းကိုယ်စိတ်နှဖျားကျမ်းမာပြီးတော့ချမ်းသာပါစေအသက်ရှိပြီးတော့အနာရောဂါတွေကင်းဝေးပါစေအစင်လည်းပြေကြပါစေဉာဏ်ဉာဏ်မာမချမ်းချမ်းသာသာနဲ့မိမိတို့မိသားစုတွေကိုစောင့်ရှောက်ပေးနိုင်ပါစေမိမိတို့ရဲ့မျိုးဘာသာသာသနာတော်ကျိုးလောကလူသားကောင်းကျိုးတွေကိုဆက်ပြီးတော့တဲ့ဘုဆောင်ရွက်နိုင်ကြပါစေလို့အထူးပဲသုတောင်းမေတ္တာများပို့တာပေးရင်ဖြင့်ယနေ့ဆင်ရင်ကျင့်ပတဲ့ဓမ္မသဘင်စတင်ကြရအောင်ယထာမေပုဗ္ဗရာဝိမဂိရာမာလာကုလေဘဟုဧဝံသာတေနမေဇေနကာတဗံကုသလံဘဟုဘေကဝေဇေသာจิตမိတို့လောကေလောကမှာမာလာကာတော်ဘယ်လသဘင်တွေမှာပန်းတွေကိုလှပြင်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်မာလာကာတော်ပန်းတွေကိုဒီကုန်းလေးရှိကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်ဘောမီဘုဗ္ဗရာသေမမြောင်များလာစွာသောဗံမျိုးတရားပအစုပုံကြီးထဲမှာဘောနီများလာစွာသောဘုဗ္ဗနိပန်းမျိုးပန်းပွင့်တွေကိုခေတ္တဝါတမျိုးပြီးတမျိုးတပွင့်ပြီးတပွင့်ယူဆောင်၍
Bahumya Gandhamana Gole Bandigo Gaida Gaida Yada Digam Jensen Bansinya Bagado Doni Majala de Galeye Sadina Medina Janjo Diminyam Yamin Shire Anyuram Yavandamia Bandi Sadina Medina Zingengwa Ganyo Janari Lorare Myugandamia Bandi Bahumya Gudalanguzo Bandego Gadavan Damyo Dakobi Dako Digom Jensen Bansin Dende Yellow Tagawabuna Jamada Gimea Shingodamya Jidi Vidakama Ubadegan Vidakalu Amiyade Jamama Yigo Arava Jambu Karendi Gangamade Hojado Muge Babidadi Hono Loka Mabo Pola the Mini saying Jemabi Solo Shi Bandi Alabiana Mashihu Labia Yende saying Jema the Dibidega Dama Buddha Remoji Mave Bandi Alabiata Jada Lumadan Kana Vare no Alilo Bandi go Alabiana Nia Mare Adilo Bani Alabian, Muganda Mimiaha Bani go Alabian Niama, Bamio Sonyare, Breda Basoya Bamio Sonyare, Yende Gemade Damada, Mabian had a bandi, Pomodo Breda, Muri Masomula, Nidi Bandi, Baymandi. Pomodo Madida Bandi, Amyo Bono, Bamyo Sonyare. Now I did a bandi go a labian and Yama, Bandi Gale, Miayare. Frida, Bandi Gale, Papiare, Bandi Pienta Laida, the Wendem Bobuno, Bambu and Bomyazwa. Adilo Bani go Labian and Yama Bamyo Sonyare Bani Galemi Ayare Adilo Galagama Muganda Muganda Mimiro Bawago Allah send Niyama Dania Bimwa Rama Mazin Bo Chanda Bo Nibango Yadwan Nambo Zoyim He Kuzo Bani Gale Soyame Kuzovani Galebe Miaya Melo Pagawa Mona Jamada Gabiashin Goramia Jidia was a Gangamade Hojado Muge Babi the Tea Homono Dari Alunda Siramura Dari Lebawa Dandarama Mimiro Yapawaji Zababo Tayabo Dindebo Ganjore Yabo Masin Yabo Chanda Bo Adre Baloya Maleso Guzo de Pua Mere Baloya Mare Lura Ha Masin Jemu Chanda Jenda Nibango Yada Jenda So Guzo Pubo Lore Maila Tagaro Along the Vida Babe no Why don't I Masin Jemu Chanda Jenda So Guzo de Pua Me Lo Piashin Goromia Goro Raingale Mino Mubare Pojaro Mure Guzo de the Boga Leve Senya Duga Diga Lumia C9 Gaunyo Chanda de Go B9 no Guzo yes Guzo yes Dadiga Senya Duga Diga Lumia C9 Gaunyo Chanda de Go B9 So Dida Homono Aluna Siram Yuramiaga Masin Jemu Chanda Jenda Somado Pari Loa Me Guzo de Loa Me de Adilo Guzo de Loda Niyama Pilashin Goramia Jiholo Yenga Guzo Sombo Lore Pari Sombo Lore Guzo de Ga Sombo Lore Adi Guzo de Ga Miabo Le Lore
ကုသိုလ်တွေကဘာဖြစ်ဖို့လဲလိုတယ်ကုသိုလ်တွေကလည်းဆုံးမကုသိုလ်တွေကလည်းများမှာတဲ့ဒီစကားလေးကိုဘုန်းဘုန်းတို့မြတ်စွာဘုရားသက်တော်တရား80ကာလဝိသကာကျောင်းမကြီးရဲ့အလှပွဲမှာမိန့်နေတဲ့စကားလေးဖြစ်ပါတယ်ပရိသတ်ကြီးဘယ်သူရဲ့အလှပွဲမှာဝိသကာကျောင်းမကြီးရဲ့လူပွဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်ခဲ့တဲ့စကားလေးပါတဲ့ဝိသကာကျောင်းမကြီးဆိုတာကတော့ဒါအားလုံးကကြားဘူးကြပါတယ်နော်သာသနာကိုသိပြီးတော့ကြီးညိုလေးစားတယ်သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာသိပြီးတော့လေးစားတယ်ကြီးညိုတယ်မြတ်နိုးတယ်သာသနာကိုကြီးညိုလုံးလို့သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာလေးစားလုံးလို့တဲ့ဘုန်းဘုန်းတို့ပရိသတ်ဝိသခာသည်29ကလေးကုန်ခံပြီးတော့ပုဗ္ဗာယုံကျောင်းကြီးကိုဆောက်လုပ်လှူဒန်းနေတဲ့နော်ဘုန်းဘုန်းတို့သာဝတိမျိုးရဲ့ရှေ့ဘက်မှာပုဗ္ဗာယုံကျောင်းတိုက်ကြီးဆိုတာရှိပါတယ်အလွန်မတန်ကြီးကျယ်တဲ့ကျောင်းတိုက်ကြီးပေါ့အဲ့ဒီပုဗ္ဗာယုံကျောင်းတိုက်ကြီးဆောက်ဖို့တဲ့မြေဝယ်ယူရတာက9ကလေးတဲ့ပုဗ္ဗာယုံကျောင်းတိုက်ကြီးဆောက်လုပ်လှူဒန်းနိုင်ဖို့ကျောင်းမြေဝယ်ရတာကဘယ်လောက်ကုန်လဲ9ကလေးပေးရတယ်အဲ့ဒီမြေနေရာမှာကျောင်းဆောင်နေအသီးသီးဆောက်လို့လူရနာကလည်း9ကလေးကုန်နေတဲ့ကျောင်းနေဆောက်လို့လူရနာကဘယ်လောက်ကုန်သွားဘယ်လောက်ရှိသွားပါတော့18ကလေးနားဒီကျောင်းကြီးဆောက်လို့လူရန်ပြီးတော့ကျောင်းရည်သက်ချပွဲကြီးကိုကျင်းပမယ်ဆိုပြီးတော့ဝိသခာကကျောင်းရည်သက်ချပွဲအတွက်ပြင်ဆင်နေအဲ့ဒီကျောင်းရည်သက်ချပွဲမှာဝိသခာ3နာက9ကလေးကျောင်းရည်သက်ချပွဲမှာ3နာကဘယ်လောက်တဲ့9ကလေးကုန်ခံပြီးတော့ကျင်းပတဲ့ကျောင်းရည်သက်ချပွဲကြီးကဘယ်လောက်ကြီးကျယ်မလဲဘယ်လောက်ခမ်းနားမလဲဆိုတာတွေးကြည့်ပေါ်ပြိဿကြီးအလုံးမတန်ကြီးကျယ်ခမ်းနားစွာပြင်ဆင်ထားတဲ့9ကလေးကုန်ကြခံပြီးတော့စီမံထားတဲ့ကျောင်းရည်သက်ချပွဲကြီးမှာပန်းနေလဲအလှပြင်ထားဟန်တူပါရဲ့ပြိဿကြီးပန်းတွေကလည်းခန္ဓာနာနာကြီးပြင်ဆင်တာအဲ့ဒီကျောင်းရည်သက်ချဘုံမှာကလည်းပြိဿအစုံကြီးပြိဿတွေကလည်းအများကြီးပေါ့နော်ပြိဿ4ပါးစုံညီတဲ့အဲ့ဒီအလှပွဲကြီးမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည့်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းလို့ဆိုရမယ်တရားလေးကိုဟောခဲ့တာဖြစ်ပါတယ်တဲ့နော်ဝိသကာကျောင်းမကြီးရဲ့9ကလေးကုန်ခံပြီးတော့ဆင်ရင်ကျင်းပတဲ့အလှပွဲကြီးမှာဟောခဲ့တဲ့တရားပါဝိသကာကျောင်းမကြီးရဲ့ဘဝဇာတ်ကြောင်းကိုအဲ့ဒီမှာပြန်ပြောပြတယ်ဘုန်းဘုန်းတို့ပြောချင်တာကအဲ့ဒီဝိသကာကျောင်းမကြီးရဲ့အလှပွဲမှာဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ဝိသကာကျောင်းမကြီးကိုအတုယူဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါပဲနော်ဘုန်းဘုန်းတို့ဝိသကာကျောင်းမကြီးဆိုတာကကဘာပေါင်းတသိပရိသတ်ကြီးကဘာပေါင်းဘယ်လောက်တဲ့ဟောဒီကဘာကနေပြန်ရတော့ရင်လွန်ခဲ့တဲ့ကဘာတသိကာလဘုရုမုဒ္ဒရာမြတ်စွာဘုရားရှင်လက်ထက်မှာစပြီးတော့ဝိသခာရေလို့ဖြစ်လာဖို့ရာတဲ့ဝိသကာကျောင်းမကြီးကြိုးစားခဲ့ရပါတယ်တဲ့ကဘာပေါင်းဘယ်လောက်တဲ့ကဘာပေါင်းတသိဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ဝိသကာရေလို့ဖြစ်လာဖို့ရာကြိုးစားအထုတ်ဖို့ဘုံဘုံတို့အစားကနေဆုံးထိပြောနေမယ်ဆိုရင်လည်းပဲတရားဝဲကြီးကပြီးမှာမဟုတ်ဘူးနော်ဘုံဘုံတို့ပြောချင်တာကအဲ့ဒီကဘာပေါင်းတသိန်းတိုင်တိုင်ဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ကုသိုလ်တွေပြုခဲ့တဲ့ဝိသခာကျောင်းမကြီးဝိသခာရဲ့ကဘာပေါင်းတသိန်းအတွင်းမှာပြုခဲ့တဲ့ကုသိုလ်တွေကဘယ်လောက်ထိစုံမလဲဘယ်လောက်ထိများမလဲဆိုတာပြိဿကြီးတွေးကြည့်ကြနော်ကဘာပေါင်းတသိန်းတွင်မှာပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေကစုံခဲ့တယ်ကဘာပေါင်းတသိန်းတွင်မှာပြုခဲ့တဲ့ကုသိုလ်တွေကလည်းများခဲ့တယ်တဲ့ဗျပြိဿကြီး
ဘုံမလို့တဲ့အာလုံးတော်စေတော်မျိုးတော်တို့တဲ့အတူယူကြဖို့ပါနော်ကဘာပေါင်းတသိန်းတန်တန်ကုသိုလ်တွေကိုကျိုးစားပြီးတော့ပြုလို့စေဖို့အထုကတဲ့အဲ့ဒီဝိသကာကျောင်းကမာကြီးကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့တရားခြေသားတို့တဲ့ဝရသမင်းနေမှာပန်းတွေကိုအလားပြင်းတဲ့အခါမှာပန်းတွေကစုံရတယ်ပန်းမျိုးတရားဆိုသလိုပန်းမျိုးတွေကလည်းစုံရတယ်ပန်းတွေကလည်းများရတယ်ဝရသမင်းနေပန်းမျိုးလေးတစ်မျိုးနှစ်မျိုးတဲ့နဲ့ပြင်လို့ဆင်လို့လှပါမလားတင့်တယ်ပါမလားခန္ဓာပါမလားယနေ့ဒီပိဋကဓမ္မဘုရားသဘင်ဝဲကြီးခန္ဓာနာနာဆင်ရင်ကျင့်ပါကြတဲ့နေရာမှာပို့ပြီးတော့ခန္ဓာတင့်တယ်ကဟောဒီပန်းနေလည်းမပါဘူးလားပန်းလေးတစ်မျိုးနှစ်မျိုးတဲ့နဲ့ပြင်ထားမယ်ဆိုရင်ဒီလောက်ထိခန္ဓာပါမလားပန်းမျိုးတွေစုံဖို့လိုဘူးလားပန်းမျိုးတွေလည်းမစုံဘူးလားပန်းမျိုးတွေစုံလို့ယနေ့ဓမ္မသဘင်ခန်းခန်းရပို့ပြီးတော့ခန္ဓာတင့်တယ်တဲ့အခြေအနေမိုင်လာပြိဿကြီးအဲဒီလိုပန်းတွေကိုလှပြင်တဲ့နေရာမှာပန်းပွင့်တွေကလည်းပဲမများဘူးလားဒီလိုခန္ဓာကြီးမှာပန်းပွင့်နေတစ်ပွင့်နှစ်ပွင့်နဲ့ပြင်လို့ဆင်လို့တင့်တဲ့ခန္ဓာပါမလားပန်းတွေကလည်းများတယ်ဗျာဒါကြောင့်မို့ပို့ပြီးတော့ခန္ဓာတင့်တယ်နော်ဘုရားရှင်ကိုယ်တော်မြတ်ကြီးဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုန်းဘုန်းတို့တွေအာလုံးတော်စေတော်မျိုးတော်တို့တွေလိုက်နာကျင့်သုံးပွားများအထုပ်ဖို့တနည်းအားဖြင့်ကုသိုလ်ပန်းနေပန်းဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါနော်ဘဝသန္တာဓမ္မမစင်ရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်ဖြင့်ကုသိုလ်ပန်းတွေကိုပန်ရမယ်တဲ့ကုသိုလ်ကောင်းမှုတွေကြိုးစားပြီးတော့ပြုရမယ်တဲ့အဲ့ဒီတော့ကုသိုလ်ကောင်းမှုတွေကြိုးစားပြုတဲ့နေရာမှာကုသိုလ်တွေကစုံရမယ်ပရိသတ်ရေကုသိုလ်တွေကဘာဖြစ်ရမယ်ကုသိုလ်လေးတစ်မျိုးနှစ်မျိုးတည်းနဲ့မရဘူးနော်ကုသိုလ်တွေစုံရမှာတရာသီလသုဒ္ဓစာကပညာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ကုသိုလ်၅မျိုးမိန့်တော်မူတယ်ညွှန်ကြားတော်မူတယ်တရာသီလသုဒ္ဓစာကပညာကုသိုလ်တွေ၅မျိုးပေါ့နော်ပရိသတ်ရေကုသိုလ်ဘယ်နှမျိုးအဲ့ဒီ၅မျိုးသောကုသိုလ်တွေစုံဖို့လဲလိုတယ်တရာသီလသုဒ္ဓစာကပညာအဲ့လိုကုသိုလ်တွေပြုတဲ့နေရာမှာကုသိုလ်လေးတွေကတစ်ခုတည်းနှစ်ခုတည်းတစ်ကြိမ်နဲ့နှစ်ကြိမ်နဲ့ပြုရုံနဲ့မရဘူးတဲ့ကုသိုလ်တွေကလည်းများရမယ်ပရိသတ်ရေကုသိုလ်တွေကလည်းဘာဖြစ်ရမယ်ဒီညမှာတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုံဘုံတို့အလုံးတော်ဆိုတော်မျိုးတော်တို့တွေကုသိုလ်ပန်းနေပန်းမို့လို့မဟောခဲ့ဘူးလားအဲဒါမဟုတ်လို့တဲ့ကုသိုလ်ပန်းနေဘလို့ပန်းရမယ်ဆိုတာလေးတွေကအလုံးမဲ့ကဆိုမဲ့ဥကောင်းထက်မှာပန်းစရာမပါကရာဗံခန္ဓာကိုယ်မှာပန်းစရာမပါသီလဗံနာနှစ်ဖက်မှာပန်းစရာမပါသုဒ္ဓဗံလက်နှစ်ဖက်မှာပန်းစရာမပါစာကဗံမြေဝန်ဓမ္မာပန်းစရာမပါပညာဗံဘုန်းတော်တဲ့အာရုံသောဇေယျမျိုးတော်တို့တဲ့ကိုယ်စီပါရမယ်ပန်းငါကုသိုလ်ဗံကိုယ်စီပါရမယ်ပန်းငါဘာဗံနေ
ဒါမှဘုံဘုံတို့အားလုံးသောဆိုတာမျိုးတော်တို့ရဲ့ဘဝကြီးလှမှာနော်တင့်တယ်မယ်သားရမယ်အစဉ်ပြေမယ်တနည်းအားဖြင့်တော့ဆင်းရဲဒုက္ခတွေကလွတ်မြောက်မယ်ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်အဲ့တော့မဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်ဘုံဘုံတို့တွေအားလုံးသောဆိုတာမျိုးတော်တို့တွေကုသိုလ်ပန်းတွေပံ့ဖို့လိုတယ်ပြိဿရေဘာပန်းတွေပံ့ဖို့လိုလဲမိမိတို့ရဲ့ဟောဒီခန္ဓာမှာဥကောင်းမပါဘူးလားလူတယောက်မှာဥကောင်းပိုင်းဟာအရေးကြီးဆုံးပါပဲနော်အရေးမကြီးဘူးလားအဲ့လိုပဲတဲ့ကုသိုလ်တွေပြုတဲ့နေရာမှာသရတရားကအရေးကြီးဆုံးပဲတဲ့သရတရားရှိဖို့လိုတယ်ပရိသတ်ကြီးဘာရှိဖို့လိုလဲယုံကြည်မှုမှန်ရမယ်လို့မြတ်စွာဘုရားဟောလို့ရင်းပါတဲ့တရားတရားဘုရားတရားသံဃာယရဏသုံးပါးရဲ့ဘောမတကယ်ကိုနှစ်ကာသက်ဝင်ယုံကြည်မှုကောင်းတာလို့ရင်ကောင်းညို့ရမယ်မကောင်းတာလို့ရင်မကောင်းညို့ရမယ်ဆိုတဲ့ကံတန်ရဲ့ကြိုးတရားတွေပေါ်မှာနှစ်ကာသိရှိပြီးတော့မှကံတန်ရဲ့ကြိုးတရားတွေပေါ်မှာသက်ဝင်ယုံကြည်မှုလို့ဆိုတဲ့တရားတရားပရိသတ်ရေဘာတရားမိမိတို့ရဲ့ဥကောင်းမှာမှန်ရမယ်ပန်းဟာအဲ့ဒီတရားပန်းတဲ့မြတ်စွာဘုရားဟောလို့ရင်ကတော့တရားတရားဟာအရေးကြီးဆုံးလို့ဟောလို့ရင်မှာပဲနော်လူတရားမှာဥကောင်းပိုင်းဟာအရေးကြီးဆုံးဖြစ်တယ်လို့ကုသိုလ်တရားတွေမှာတရားတရားဟာလည်းအရေးကြီးဆုံးပဲကုသိုလ်အားလုံးရဲ့အရင်ကံဟာတရားတရားမှန်လားတရားတရားရှိမှကုသိုလ်တွေဆိုတာလှုပ်ဖြစ်တယ်လှုပ်နိုင်တယ်လှုပ်တယ်တဲ့တရားတရားမပြည့်စုံရင်ကုသိုလ်တွေလှုပ်ဖို့မလွယ်ဘူးတဲ့ကုသိုလ်တွေလည်းမလှုပ်ဘူးတဲ့မှန်လားဒီတော့တရားတရားရှိဖို့လိုတယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်နော်ဘုံဘုံတို့တွေအားလုံးသောသရမျိုးတော်တို့တွေလည်းပဲဘဝသန္တရာမှာမစင်ရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်တရားပန်းနေပန်ရမယ်။ကဲအလုံးမဲ့လက်စုံမဲ့ဥကောင်းထဲမှာဗန္ဒရာမဘာသရာပန်းတိုင်းသုံးကစုံမဲ့ဥကောင်းထဲမှာဟောဒီခန္ဓာကိုယ်တစ်ကိုယ်လုံးမှာပန်ရမယ်ပန်ကတော့သီလပန်ခန္ဓာကိုယ်ကြီးမှာပန်ရမယ်ပန်ကဘာပန်နဲ့မြတ်စွာဘုရားဟောလို့ရင်ကတော့ဟောဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့သီလပြည့်စုံအောင်ကြိုးစားရမယ်လို့ပြောတာတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့ဗာပြည့်စုံအောင်သီလပြည့်စုံအောင်ကြိုးစားရမယ်ဆိုတော့သီလဆိုတာကဘုံမနုပရိသတ်ကြီးနှစ်မျိုးရှိပါတယ်စာရိတ္တသီလနဲ့ဝါရိတ္တသီလတဲ့သီလကုသိုလ်ဘယ်နှမျိုးလဲစာရိတ္တသီလနဲ့ဝါရိတ္တသီလစာရိတ္တသီလဆိုတာကတော့ခြေခံအပြင်ပြောရရင်တော့တာဝန်ကြည်ဖို့ဝါရိဒသီလဆိုတာကတော့ခြေခံအပြင်ပြောရရင်စီကံရှိဖို့တယ်ဗျာလောကမှာလူတိုင်းဟာဘုံဘုံတို့ပြိဿကြီးတာဝန်ကြည်ဖို့လိုတယ်စီကံရှိဖို့လိုတယ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကဒါဟောပါတယ်နော်တာဝန်ကြည်ရမယ်စီကံရှိရမယ်မှန်လားပြိဿကြီးဘုံဘုံတို့လောကမှာလူရယ်လို့ဖြစ်လာရင်လူတိုင်းမှာတာဝန်တွေကသီးရှိပြီးသားပါဟောဒီလူလောကမှာလူရယ်လို့ဖြစ်လာရင်လုပ်ရမယ့်တာဝန်တွေကအသီးဟောဒီလောကကြီးကနေပြီးတော့လူသားတွေအတွက်သတ်မှတ်ပေးပြီးသားပါမှန်လားပရိသတ်ကြီးလူရယ်လို့ဖြစ်လာရင်တဲ့တယောက်နဲ့တယောက်တွေ့ရင်ဒါမှမိမိတို့တဲ့သက်သေကကိုယ်ကကြီးမြတ်တဲ့ပုဂ္ဂိုလ်တွေကိုငယ်ရသောပုဂ္ဂိုလ်တွေကယိုသေးပေးရမယ်ခြေကိုရမယ်ကြောရမယ်လက်ဥချရမယ်
ချင်းပြောဆိုဆက်ဆံရမယ်ဒီလိုသတ်မှတ်ထားတာတွေပြိဿကြီးမရှိဘူးလားဒါလူရန်လို့ဖြစ်လာရင်မိဘကမိဘတောင်းကြည်ရမယ်သာသမီကသာသမီတောင်းကြည်ရမယ်ဇနီးကဇနီးတောင်းကြည်ရမယ်ခင်မုန်းကခင်မုန်းတောင်းနေကြည်ရမယ်ဆရာကဆရာတောင်းတပည့်ကတပည့်တောင်းလှုပ်ရှင်ကအလုံးရှင်တောင်းလှုပ်သမားတွေကလှုပ်သမားတွေရဲ့တောင်းဘယ်တော့ဒီလဲဆိုရင်မိမိတို့ရဲ့အိမ်ကိုရောက်လာတဲ့ဧည့်သည်တွေပေါ်မှာအိမ်ရှင်ကအိမ်ရှင်ဝတ္တရားကြည်ရမယ်ဧည့်သည်ကလည်းဧည့်သည်ဝတ္တရားကြည်ရမယ်စသည်အဖြစ်ပေါ့နော်လောကလူသားတွေရဲ့အတွက်ဟောဒီလောကကြီးကနေပြီးတော့သတ်မှတ်ပေးထားတဲ့တာဝန်တွေဝတ္တရားတွေမရှိဘူးလားအဲ့ဒီလောကကြီးကနေပြီးတော့လုပ်ရမယ်လို့သတ်မှတ်ထားတဲ့တာဝန်တွေဝတ္တရားတွေကိုကြည်ပြုံခြင်းသည်စာရိတ္တသီလဘာသီလမိဘကမိဘတောင်းကြည်တယ်အဲ့ဒါစာရိတ္တသီလလို့ခေါ်ပါတယ်သာသမီကသာသမီတောင်းကြည်တယ်ဘာသီလဟောယနေ့ဆိုတော့မြို့တော်များဘုံဘုံတို့တန်ဃာတော်တွေကြွလာတော့ဩတန်ဃာတော်တွေဆိုတာရိုသေပေးရမယ်ဆိုပြီးတော့လှုပ်လို့ရှိရရိုသေမပေးဘူးလားအဲ့ဒါဘာသီလစာရိတ္တသီလတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့တာဝန်ကြည်တာပေါ့နော်အဲ့ဒါပြောတာလူတိုင်းဟာတာဝန်ကြည်ဖို့လေလိုတယ်တဲ့နောက်လောကမှာလူရလို့ဖြစ်လာရဲ့ဟောဒီလောကကြီးကနေသတ်မှတ်ထားတဲ့စီကံတွေမရှိဘူးလားဥပမာအပြင်သူများသက်ကိုမတတ်ရဘူးဆိုတာမျိုးပေါ့နော်သူများဥစ္စာတွေမခိုးရဘူးကိုမပိုင်တဲ့ကာမတရားတွေမလွန်ကျူးမပြေမရဘူးသူများကြိုးပြစီအောင်လိမ်ညာပြီးတော့မပြောရဘူးစသည်အဖြစ်ပေါ့ဘုံဘုံတို့၅ပါးသီလလို့လဲခေါ်ပါတယ်တခါတည်းတစ်စိမြင့်ပြီးတော့ရှင်ပါသီလ9ပါးသီလ10ပါးသီလဒါလူသားတွေလိုက်နာရမယ်ကျင့်သုံးရမယ်စီကံတွေပေါ့နော်ဒါတို့ဒီဘုံဘုံတို့သာသနာဝန်ထမ်းတွေဆိုရင်လည်းသာသနာဝန်ထမ်းတွေလိုက်နာရမယ်စီကံတွေမရှိဘူးလားအမြင့်ဆုံးသတုပါရိသုတ်တိသီလကစပြီးတော့အနည်းဆုံး5ပါးသီလအထိပေါ့နော်ဒါလိုက်နာရမယ်စီကံတွေဖြစ်ပါတယ်ပြိဿကြီးအဲဒီတော့လိုက်နာရမယ်ဆိုပြီးတော့သမ္မာတတပြာဒနာတစီကံတွေကိုလိုက်နာခြင်းသည်ဝါဒိတသီလပါသီလမြတ်စွာဘုရားဟောလို့ရင်ကတော့ဘုံဘုံတို့တွေအာလုံးသောဆိုတော့မျိုးတော်တို့တွေဟာကိုယ်တောင်းတွေကိုကြည်ရမှာဖြစ်တယ်လို့ကိုလိုက်နာရမယ်စီကံတွေလည်းကိုလိုက်နာဖို့လိုတယ်ဒါပြောတာနော်အဲအလုံးမဲ့လက်စုံမဲ့ခန္ဓာကိုယ်မှာဘာဝယမဘသီလဗံအဲအလုံးစုံမဲ့ခန္ဓာကိုယ်မှာဘာဝယမဘသီလဗံဘုံတို့တရားလုံးသောသူတော်မျိုးတော်တွေပါဝင်လူတိုင်းမှာနာနဲ့ဖက်မပါဘူးလားမိမိတို့ရဲ့ခန္ဓာမှာနာပါတယ်ဘုရားရှင်တော်မြတ်ကြီးကအဲ့ဒီနာနဲ့ဖက်မှာပန်ရမယ်ပန်ကတော့သုတ္တပန်ပြိဿရေနာနဲ့ဖက်မှာပန်ရမယ်ပန်ကဘာပန်နဲ့ဘဟုသုတ္တပြည့်စုံရမယ်လို့ပြောတာဘာပြည့်စုံရမှာဘုံဘုံတို့တွေအာလုံးသောဆိုတော့မျိုးတော်တို့တွေအကြမ်းမြင်များဖို့လိုတယ်မှန်လားပြိဿကြီးအကြမ်းမြင်များရမယ်အကြမ်းမြင်များမှဘုသူတ္တတွေရှိမှရှောင်စရာရှိတာတွေရှောင်နိုင်မယ်ဆောင်းစရာရှိတာတွေဆောင်းနိုင်မယ်ကျင့်စရာရှိတာတွေကျင့်နိုင်မယ်လုပ်စရာရှိတာတွေလုပ်နိုင်မယ်မှန်လားဘုသူတ္တနဲ့တဲ့အကြမ်းမြင်မရှိဘူးဆိုရင်ဘုံဘုံတို့ပြိဿကြီးအဲ့ဒီတော့ကျင့်ဖို့မလွယ်ပါမလားဒီကဘုရားရှင်တော်မြတ်ကြီးကမိမိတို့မှာပါဒနာနဲ့ပဲမိမိတို့ရဲ့ဘဝမှာជីវရာជីវကြောင့်ဒုတ္တရာဒုတ္တကြောင့်ချမ်းသာရာချမ်းသာကြောင့်တရားတွေနာရမယ်စကားတွေနားထောင်ရမယ်ဒါပြောတာနော်ဘုသူတ္တအကြမ်းမြင်များအောင်ကြိုးစားရမယ်တဲ့ဗျာအကြမ်းမြင်များမှမိမိတို့ရဲ့ဘဝ
အစဉ်ပြေမယ်တဲ့ချမ်းသာမယ်သာယာမယ်တဲ့ဒီတော့နားတစ်ဖက်မှာသုဒ္ဓဗံနေပန်ရမယ်ဆိုတော့မိမိတို့ရဲ့နားနှစ်ဖက်နဲ့အကြမ်းမြင်များအောင်မိမိတို့ရဲ့ဘဝအတွက်အကျိုးရှိရာရှိကြောင်းကြီးပွားရာကြီးပွားကြောင်းတိုးတက်ရာတိုးတက်ကြောင်းချမ်းသာရာချမ်းသာကြောင်းတရားတွေနားထောင်ဖို့လဲလိုတဲ့စကားတွေနားထောင်ဖို့လဲလိုတယ်မလိုဘူးလားအဲဒီတော့နားထောင်ပြီးတော့ကိုယ့်ရဲ့ဘဝကြီးပွားဖို့တိုးတက်ဖို့ချမ်းသာဖို့အတွက်လိုက်နာကျင့်သုံးအားထုတ်ရမယ်လို့မြတ်စွာဘုရားဟောလို့ရင်းမှာနားထောင်နေုံနဲ့တော့မဖြစ်ဘူးနော်နားထောင်ပြီးတော့ကိုယ်ဘဝအတွက်ကြီးပွားရာကြီးပွားကြောင်းတိုးတက်ရာတိုးတက်ကြောင်းချမ်းသာရာချမ်းသာကြောင်းတွေကိုကိုယ်တိုင်ကျင့်ကြံပွားများကြိုးစားအားထုတ်ရမယ်တဲ့ကဲအလုံးမဲ့လက်စုံမဲ့နာနဘေမှာသံဃာယမဘ္ဗသုဒ္ဓဗံနာနဘေမှာလက်နှစ်ဖက်မှာပန်ရမဲ့ပန်ကတော့ပြိဿရေစာကဗန်းနဲ့ဒါနဗန်းလို့လည်းခေါ်ပါတယ်နော်မြတ်စွာဘုရားဟောလို့ရင်ကတော့ဘုန်းဘုန်းတို့တွေအလုံးသောစေတမျိုးတော်တို့တွေလက်နှစ်ဖက်နဲ့ပေးရမယ်လှူရမယ်ကူညီရမယ်စွန့်ကြဲရမယ်ဒါလေးဟောတာနော်လက်နှစ်ဖက်နဲ့ပေးဖို့ပါယူဖို့မဟုတ်ဘူးတဲ့ဘုန်းဘုန်းတို့ပြိဿရေဘုန်းဘုန်းတို့တွေအလုံးသောစေတမျိုးတော်တို့တွေမှာလက်လေးတွေမပါဘူးလားအဲ့ဒီလက်နှစ်ဖက်နဲ့သူများထံကနေယူဖို့မဟုတ်ဘူးတဲ့နော်သူများကိုလှူဖို့ပေးဖို့ကျွေးဖို့ကူညီဖို့တဲ့ဒါပြောတာနော်သူများအစဉ်ပြေအောင်သူများချမ်းသာအောင်လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်တာလေးတွေကိုလှူဒန်းထောက်ပံ့ပေးကစွန်ကျဲကူညီမှုတွေလုပ်ရမယ်လို့ဒါပြောတာနော်မှန်လားပရိသတ်ကြီးလက်နှစ်ဘက်ကယူဖို့လားပေးဖို့လားပေးဖို့တဲ့ဒါဘုန်းဘုန်းတို့တွေအာနန္ဒစေတော်မျိုးတော်တွေဘဝတန်တရာမှာပါရမီကုသိုလ်တွေသိဖို့တဲ့နေရာမှာမိမိတို့ရဲ့လက်နှစ်ဖက်နဲ့ရှာထားတဲ့စီမဥစ္စာပိုက်ဆံငွေကြီးတွေကနေပြီးတော့မိမိတို့တတ်နိုင်တယ်လို့လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်နေတဲ့ချိန်လိုအပ်တာလေးတွေကိုလှူဒန်းပေးကမ်းစွန်ကြဲကူညီဆောင်ရှောက်မှုတွေလုပ်ရမယ်တဲ့နော်အဲဒီလိုလှူဒန်းပေးကမ်းစွန်ကြဲကူညီဆောင်ရှောက်မှုတွေပြုမှဘဝသံဃာမှာဆင်းရဲကင်းကွာပြီးတော့ကောင်းကျိုးချမ်းသာတွေရမှာတဲ့ဗျာနော်ဒီတော့ဘုန်းဘုန်းတို့တွေအာလုံးသောဇေတော်မျိုးတော်တို့တွေမိမိတို့ရဲ့လက်နှစ်ဘက်မှာပန်ရမယ်ပန်းကစာကဗန်းနေတဲ့ပြိဿရေဘာဗန်းနေတဲ့လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်နေတဲ့ချိန်လိုအပ်တာလေးတွေကိုလှူဒန်းပေးကမ်းစွန့်ကြဲတာဘုန်းဘုန်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကပါရမီလို့လည်းမိန့်တော်မူပါတယ်နော်ဘာလို့မိန့်တော်မူတယ်ဘုန်းဘုန်းတို့လောကမှာမျိုးကောင်းသားမျိုးကောင်းသမီးတွေမစင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်အဲ့ဒီပါရမီဆိုတာကိုကြိုးစားဖို့ကျင့်ကြံဖို့ပွားများဖို့အားထုတ်ဖို့လိုတယ်တဲ့မလိုဘူးလားပါရမီဆိုတာကိုကျင့်ကြံပွားများအားထုတ်ထားပါမှဘဝတန်တရာမှာဆင်းရဲကင်းကွာပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်အရောက်သွားနိုင်မယ်အဲ့ဒီပါရမီဆိုတဲ့နေရာမှာအရင်ဆုံးဟောဒီလှူဒန်းပေးကမ်းစွန်ကြဲကူညီမှုဆိုတဲ့ဒါနပါရမီပါတယ်တဲ့ပြိဿရေဘာပါရမီပါတယ်ဘုန်းဘုန်းတို့အလုံးသောသရမျိုးတော်တို့တွေအိယာတိတံလောကီလူပါမှာပဲနေအိယာမတောင်သာသနာအပေါင်းမှာပဲနေတဲ့လိုအပ်တဲ့နေရာမှာလိုအပ်နေတဲ့ပုဂ္ဂိုလ်တွေအတွက်လိုအပ်တာလေးတွေကိုလူတံပိကစွန့်ကြဲကူညီမှုစောင့်ရှောက်မှုတွေပြုရမယ်တဲ့ဗျာနော်အဲအလုံးမဲ့လက်စုံမဲ့လက်နှစ်ဖက်မှာတန်ခါယမဘ္ဗသာကဗံ
Lena Pema Balaya Mamba Sagava Komono Dade Alunda Zero Mura Dade Mamia Lonely Mamba Bula Nessi Lady Mamba Bula Mimiro Pare Mielo Mimiro Balada Messi in a Breda Amanda me on Gia Media Palua Mare Amanda me on Gia Mere Komono Alunda Zero Mura Amanda me on Gibo Loare Amanda me on Gibo Lore Duraga Tabido Nalia or Logama Go pitch in the Lord go say danger Ayaya people Malebu Lo Nalevo Vare Komono Breda Hori Loga Gidama go say danger go pitch in the Lord Shiela Go pitch in the Lord Mapipu the Java Bogo the Java Yaudu the go say danger go pitch in the Lord Mafida Tava Breda ye Hori Mimiro Yara the Hori Kana Yiga go pitch in the Lopela Mimiro Gadikanaji and Hori Kanaji Maoji Muvia Maoji Melo Hori Kana Yiga Maove Nedala Talevo Miangia Meno Manaji Melo Manave Nedala Tali Miangia Mamade Melo Hori Kana Yiga Madeve Nedala Mao Jimbe Mele Oya Mamana Jimbe Mele Naya Mamade Jimbe Mele Dea Metabodia Mandia Rego Dia Miang Yonanda Dengara the Baba Dea Pipom Yabonego a Jong Ajo Sasa Bido Divole Melovula Parega the Muba Didana Bono How the Yonanda Dengara the Baba Dea Pipom Yabonego a Jong Jo Sasa Bido Divo Lore Adido Divo de Hori Kanama Zarina Lina de Jaja Shuma Bamya Atoya Melo Hegawamuna Jabandake Mayashin Kodamya Jindi Awaza Ganzamadwe Hojado Muge Babidari Mimiroye Miauma Bayame Bangaro Binya Bane Rida Miauma Bayame Banga Babane Binya Sura Mandai Mi on Gira Gubiora, Jodara Gubiora, no? Binya Sura Longa Yamaniadigo Mandai Dide Mine Longa Yamaniadigo Mandai Di on Me on Jinjam Bamya Ato de Wibalana Binya Bobia Predai Babinya Vivalana Binya Vivalana Diari Joda Bamya Atoye Amandiari go Predai Mamia Naimula Madi Naimula I don't have a Ramya Yiga Mimio Miauma Bayama Bangaro Binya Van Alumela Zomet Mion Dema Balaya Maba Benyava Yeone Ma Balaya Maba Benyava Kaya Jingoramya Ji Olo Ingalo Loga Mabawa Dandara Mazaya Bochanda Bo Nibango Yadwa Namodo Yandara Dila Duda Saga Benya Lozore Kuzore Soya Melo Biora Kuzore Babiama Tarandaya de Mure Meyavu no Dila de Mure Nele Meyavu Duda Bhududa de Mure Nele Meyavu Saga de Mure Nele Meyavu Benya de Mure Nele Meyavu Dila Duda Saga Benya Zore Kuzore Sombo Lore Pare Sombo Lore Vidakaye Bawama Gava Mountate
ကဘာပေါင်းတသိန်းတိုင်တိုင်ကုသိုလ်တွေပြုခဲ့တာဆိုတော့အဲ့ဒီကဘာပေါင်းတသိန်းအတွင်းမှာကုသိုလ်တွေအစုံပြုခဲ့တဲ့ဝိသခာကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေနည်းပါမလားကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေအများကြီးပေါ့ဗျာကုသိုလ်တွေမှန်သမျှတစ်ခုပြီးတစ်ခုတနေ့ပြီးတနေ့တဘဝပြီးတဘဝတကဘာပြီးတကဘာဝိသခာရဲ့လို့ဖြစ်တဲ့ဘဝတိုင်အောင်ကုသိုလ်တွေကိုအများကြီးမပြုခဲ့ရဘူးလားအဲ့ဒီကုသိုလ်တွေအစုံပြုခဲ့တဲ့ကုသိုလ်တွေကိုအများကြီးပြုခဲ့တဲ့ဝိသခာအကြောင်းမကြီးကိုအကြောင်းပြုပြီးတော့တခြားသောပုဂ္ဂိုလ်တွေအတူယူဖို့ပေါ့နော်ဘုံဘုံတို့တွေအလုံးသောစေတော်မျိုးတော်တို့တွေအတူယူပြီးတော့ကြိုးစားအထုတ်ဖို့ဆိုပြီးတော့ဝိသခာအကြောင်းမကြီးရဲ့အလှူပွဲမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းဆိုတဲ့တရားလေးဟောခဲ့တာပါနော်ဘုန်းဘုန်းတို့တွေအလုံးသောစေတော်မျိုးတော်တို့တွေကုသိုလ်တွေစုံရမယ်လို့ပြောတာကုသိုလ်တွေကများရမယ်လို့ပြောတာမှန်လားပြိဿကြီးကုသိုလ်တွေအစုံပြုဖို့လည်းမလိုဘူးလားကုသိုလ်တွေအများကြီးပြုဖို့လည်းမလိုဘူးလားဘုရားရှင်ကိုယ်တော်မြတ်ကြီးကတော့နိဗ္ဗာန်မရောက်မချင်းတဲ့ဗျဘယ်မရောက်မချင်းနိဗ္ဗာန်မရောက်မချင်းကုသိုလ်တွေကိုတစ်ခုပြီးတစ်ခုတစ်ကြိမ်ပြီးတစ်ကြိမ်တစ်နှစ်ပြီးတစ်နှစ်တစ်ဘဝပြီးတစ်ဘဝတကဘာပြီးတကဘာကြိုးစားနေရမယ်တဲ့နော်မှန်လားပြိဿကြီးဒါကြောင့်မို့အားလုံးသောစေတော်မျိုးတော်တို့တွေဘဝတန်လာတာမှာမဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ရောက်သွားနိုင်ဖို့အတွက်ကုသိုလ်တွေလည်းအစုံပြုနိုင်ပါစေကုသိုလ်တွေလည်းအများကြီးပြုနိုင်ပါစေလို့ဘုန်းဘုန်းတို့တိုက်တွန်းပါတယ်နော်ဘုန်းဘုန်းတို့တွေရောအလုံးသောသေတော်မျိုးတော်တို့တွေရောကုသိုလ်တွေအစုံပြုနိုင်ရင်ဖြင့်ကုသိုလ်တွေများစွာပြုနိုင်ရင်ဖြင့်ဘုန်းဘုန်းတို့အလုံးသောသေတော်မျိုးတော်တို့တွေရောဘဝဟာသာယာမယ်တင့်တယ်မယ်လှပမယ်ခံရမယ်တနည်းအားဖြင့်ဘုန်းဘုန်းတို့အလုံးသောသေတော်မျိုးတော်တို့တွေရောဘဝဟာဆင်းရဲဒုက္ခတွေကလွတ်မြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်လို့ဘဂဝါဘုရား၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးတွေအောဇကောင်းသာမသွေဟောကြားတော်မူခဲ့ပါပေသတည်းတိုင်းအလုံးမဲ့လိုက်ဆိုမဲ့ဟူကောင်းထဲမှာဗန္ဇယမဘသရာဗံခန္ဓာကိုယ်မှာဗန္ဇယမဘသီလဗံနာနဖမှာဗန္ဇယမဘသုဒ္ဓဗံလည်းနှစ်ဖက်မှာဗန္ဇယမဘသာဂဗံမြေဝန္ဓမဗန္ဇယမဘပညာဗံတရားနာလာမြတ်တာယောဂဝေယကိမာစေတရားနာလာမြတ်တာချမ်းသာဒုက္ခရပါစေတရားနာလာမြတ်တာလူရသန္တပြပါစေသဂဗဗသုတယံတို့ဩဒဟံတို့သူမင်္ဂလံဒုက္ခတုဒုက္ခတေကမေမုရိတို့သဗ္ဗပါရမေဘဂဗဗကုသီကောငါကိုဒေသ၌ပြောရာဆက်ရသတ္တဝါမတ္တများတို့သည်ဣမသမိနမသဗ္ဗယမသာသာဝနမမကဖွဲ့ရှိမှကြီးမူ၍အထမကျေမြောက်ခြင်းပန်းဘုရားသာတိပိဋကဓမ္မဘုရားသဘေမွဲကို
အာခရေရောက်သောကြောင့်ဘုံသောတရားရှိခင်သူတော်စင်တို့သည်သောတယံတုအိမ်မယမဲ့ကောင်းစွာမဲ့၍နိဗ္ဗာန်ကြီးသာအိဇ္ဇတော်မူနိုင်ကြပါစေကုန်သတည်းသူမင်္ဂလာမင်္ဂလာကျွတ်တော်တဲ့ရဝေလမ်းသဖြင့်စံပွင့်ကြကုန်သည်ဖြစ်၍ဩရဟံဒုကောင်းစွာမိုးသောအလေးရောက်၍ထမြောင်နိုးကြတော်မူနိုင်ကြပါစေကုန်သတည်းဒုက္ခတေကမေယဘာဒုက္ခတိရောက်မြရကြောင့်မကောင်းနေသောအကုသိုလ်ဒုစရိုက်တရားတွေကိုဒုသင်သူတော်လက်နဲ့တရားသဖြင့်ဖြိုးဖျက်တော်မူနိုင်ကြပါစေကုန်သတည်းသဗ္ဗပါရမီလောကလည်းရခြင်းကောင်းရာသည့်314ပါရမီအပေါင်းကုသိုလ်ကောင်းမှုတွေကိုဘုရင်သူတသနဲ့တသရင်းတဲ့ရင်အောင်မလင်းပုံသေးဖြစ်ကျင့်တော်မူနိုင်ကြပါစေကုန်သတည်းယနေ့စဉ်ကျင်းပတဲ့ဓမ္မသဘင်မှာလူတန်းပူဇော်ကြရတဲ့ဓမ္မဘုရားဓမ္မဒါနဓမ္မသဝနာကုသိုလ်ကောင်းမှုစုစုတို့အတွက်တောင်းစုတွေပြုလို့ရေဆက်သုံးချမြပေးဝေကြရအောင်အရှင်ဖေယတပည့်တော်များယနေ့ယခုဘိဒကသုံးပုံဓမ္မဂုံကိုအာယုံပြု၍ဘုရားရသောလူရရသောနာကြရသောအာထုရသောဓမ္မဘုရားဓမ္မဒါနဓမ္မသဝနာကုသိုလ်ကောင်းမှုအဆုစုတို့ကြောင့်ဘုရားမြတ်စွာသာသနာတော်ကြီးအနှစ်9000မကဒီကြပါစေဖေယသာသနာဝန်တံဖေယသာတော်သံဃာတော်များချမ်းသာသာသာသနာတာဝန်တွေကိုအာသွန်ကျုပ်ပါခံဆောင်နိုင်ပါစေဖေယကုသိုလ်ခြင်းဖြစ်ကြသောသတိတော်တို့လည်းဤကုသိုလ်စေရနာတို့ကြောင့်ဘဝသံဃာဆင်းရဲတွင်ခွာ၍ကောင်းကျိုးချမ်းသာတို့ကိုရရှိသုံးဆောင်ခံစားနိုင်ပြီလျင်ဒုက္ခခါပေချုပ်နေရအမှန်ယနိဗ္ဗာန်ကိုလွယ်ကူစွာမြတ်မောပြုနိုင်ပါစေဖေယဧကုသိုလ်ကောင်းမှုအစုစုတို့ဤအဖို့ဘာကတွေကိုမိဘဘိုးဘွားအစထား၍နမြနကံနာမောင်းတို့နှင့်ဒုက္ခတဘုံကျင်လကုန်သောတတ္တဝနာနာတို့အားရကြပါစေအမြာပေးဝေ၏တို့များစွာတတ္တဝါတို့သည်ကုသိုလ်ရှင်ဖြစ်ကြသောသတိတော်တို့နှင့်အတူတကွာဧကုသိုလ်ကောင်းမှုဖို့ပါကားကိုဝါမြဝန္တာသာဓုသာဓုသာဓုခေါ်နိုင်ပြီလျင်
ပိတော်တို့နှင့်အတူကောင်းကျိုးချမ်းသာအဖျားဖျားကိုရောက်ရှိကြပါစေသောအလုံးသာကြသမျှအမြပြုတော်မူကြပါကုန်လားသာဓုသာဓုအလုံးကြာရသမျှအမြပြုတော်မူကြပါကုန်လားသာဓုသာဓုအလုံးကြာရသမျှအမြပြုတော်မူကြပါကုန်လားသာဓုသာဓုမလားပါဗျာလူတိုင်းကြပါကုန်သောအလူရှင်လူမတို့ရဲ့အလူဝဝတ္ထုတွေကိုရှင်သူမြတ်ဗျာအားစက္ကန့်ခွင့်ဖြစ်ပါရန်ခြေတော်ဆုံးဥခိုင်၍တယောက်ထမ်းအပ်ပါတယ်ဗျာသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနစဘူတီတီပိမှန်တော်၌သာသနာမမကအဖွဲ့မှကြီးမှု၍အထမအကျဉ်းမြောက်ကျင်းပအပ်ပါသောတိပိဋကတရတိပိဋကကောဝိတာတိပိဋကတရဓမ္မဗန္နာကာယကသာသနာအာဇာနည်ဆရာတော်ရှင်သူမြတ်10ပါးတို့အားသုဒ္ဓဗုဒ္ဓအထူးတရားဝဲကြီးမှာကျေးဇူးတော်ရှင်ယနေ့3ရက်10လ2019ဇန်နဝါရီနေ့မြန်မာခုနှစ်1382ခုနှစ်သတင်းကြွလာဆန်း9ရက်နေ့ရဲ့အချိန်ခါသမယမှာသုဒ္ဓဗုဒ္ဓဗတ္တနာဝန်သပါဠလင်္ကာရတိပိဋကတရဓမ္မဗန္နာကာယကမြင်းမူဆရာတော်ရှင်သူမြတ်ဘုရားမှာတရားကောင်းစီ၏ကိုစီစင်မြန်းကုသိုလ်ပန်းတရားတော်ဤတရားတော်မြတ်ကိုဟောကြားတော်မူခဲ့ရမှာမာတီလူရှင်နှင့်ခဏရသားသမီးပေါင်းတို့အားလူရန်မှုစုစုတို့ကိုကပ္ပိယမတဆင်စီစဉ်ဆောင်ရွက်ခွင့်ပြုပါရန်ယူတီလေးမြတ်စွာနဲ့ကြက်ထမ်းအပ်ပါတယ်ဗျာကပ္ပိယကာလကတိတကူဦးကိုမော်မှတွားရောက်ဆောင်ရွက်ပေးပါရန်လေးစားစွာနဲ့ဖိတ်ခေါ်ပါတယ်တူးချင်းအလူရှင်တို့ကိုပထမဦးစွာဖိတ်ကြားမှာပါဦးကျော်မြင့်ဒေါ်တင်တင်အင်းထိတ်တန်းမဟင်္ဂမိသားစုနဝကာမလူတန်းတွေတသိန်းကျပ်အားကြောက်ရွံ့ဆက်ကပ်ပေးပါရန်ပန်ကြားအပ်ပါနဲ့ရှင်ဆက်လက်ပြီးဒေါ်တင်တင်ရီမွေးနေ့လူတော်ဖြစ်နေရတနာဘုံလမ်းမှာလူတန်းငွေ3,500,000ကျပ်အားစက္ကန့်လူတန်းပေးပါရန်ဖိတ်ခေါ်ပါတယ်ဆက်လက်ပြီးကိုအောင်ကျော်မိုးဒေါ်ပြုံးပြုံးနိုင်မိသားစုလူတန်းငွေ3,000,000ကျပ်အားအလူရှင်မှစက္ကန့်လူတန်းပေးပါရန်ဖိတ်ခေါ်ပါတယ်